အားလုံးမင်္ဂလာပါကျွန်တော်ဒီကနေ့ဆွေးနွေးပြရာလေးကတော့ဗမတ်တမတော်ရဲ့တမိုင်းကိုကျွန်တော်တင်ပြခြင်းပါတယ်။ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံလွတ်လပ်ရေးရပြီးတဲ့ကအခုချိန်ထိမြမတမတော်ရဲ့ဇာတိသွေးဇာတိမှန်ကိုဒီကနေ့ခေတ်လူငယ်ကိုအသိပေးပြောကြားလိုပါတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့တမတော်အစဉ်အလာနဲ့တိုင်းပြည်ကိုအောက်ချုပ်ခဲ့တာတမတော်ရလွတ်ဆောင်ခြင်းနဲ့တမတော်ရဲ့အခြေအနေလေးကိုဒီကျွန်တော်တို့ခေတ်လူငယ်လေးကိုတော့ပြကြည့်ပါလေ။မြန်မာပြည်ရဲ့လွတ်လပ်ရေးကတော့1948ခုနှစ်မှာရတယ်။အဲ့ဒီအချိန်မှကတော့ဖဆပလအစိုးရကမတည်မငြိမ်ဖြစ်နေတယ်လေ။အဲ့ဒီတော့1958ခုဘုံဒီဝေးကနေပြီးတော့ယာယီအစိုးရတက်ပြီးတောင်းယူလိုက်တယ်လीအဲ့ဒီတော့တစ်ဆက်တည်းမှာပဲ1960နှစ်မှာတော့ဘုံဒီဝေးကကြီးညာလိုက်တယ်စစ်တပ်ကအာဏာသိမ်းပြီတဲ့ဘာဖြစ်လဲဆိုတော့1958ခုနှစ်မှာမြန်မာပြည်မှာဖဆဖလအစိုးရတွေကမတည်မငြိမ်ဘဲနဲ့ဖြစ်နေတော့နေဝင်းကနေပြီးတော့58ခုနှစ်မှာသူကအာဏာသိမ်းလိုက်တော့သူကစစ်တပ်ကတဲ့ဒီအနာရအရသာကိုတိသွားတယ်လीအဲ့လာကြောင့်မလို့60နှစ်မှာအနာသိမ့်လိုက်တယ်။ဟော63မှာတော့ကျောင်းသားတက်ကတူနဲ့ရည်ရစတဲ့ပြစ်သက်ခဲ့တယ်။64 65မှာကတော့ကျွန်တော်တို့တနိုင်ငံလုံးပြည်လုံးပဲသိမ့်တယ်။မြေပေါ်မြောက်ဆန်ရစာတက်ပစ္စည်းအလုံးကိုတော့တရားဝင်ဖြစ်တယ်။အစိုးရပိုင်းဆိုပြီးတော့လုပ်လိုက်တယ်။ဒီကင်မကပ်သေးဘူးဗျကျွန်တော်တို့ဒီဆွစ်ဇာလန်ဘာမာမြန်မာနိုင်ငံကအထားတဲ့ကတိတရားမြေကိုလည်းသွားထုတ်ပြီးတော့နေဝင်းအဖွဲ့ကစီရင်မရှိအင်းမရှိနေပဲသုံးလိုက်တယ်လीအဲ့ဒီတော့တခါ94မှာဥစ္စာအရေးခင်ဖြစ်လာတဲ့အခါတော့ကျောင်းသားပြည်သူကိုရဲရဲစစ်ဖမ်းတယ်ဆတ်တယ်ထောင်ချတယ်အဲ့ဒီအပြင်ကိုစီးပွားရေးအရလည်းမတည်မငြိမ်ဖြစ်ပြီးတော့ဂျွန်းလူမော့ခုံနဲ့ဖြစ်လာတဲ့အနေအထားမှာကမ္ဘာမူရဲ့ရှေဝဘိမရဲ့လော်ဆေဟန်နဲ့စီးပွားပဲလုပ်ပြန်တယ်ဆိုတော့ဒီနေရာမှာတော်တော်လေးကိုတိုင်းပြည်ကဆင်းရဲဒုက္ခရောက်ပြီးတော့ကမ္ဘာအစည်းအဝေးနိုင်ငံဆိုပြီးတော့အမိခံရတဲ့အနေအထားမျိုးရှိတယ်။အဲ့တော့1988ခုမှာဆိုတော့တနိုင်ငံလုံးကျောင်းသားအရေးတော်ပုံမှာဆန္ဒပြပြီးတော့ကျောင်းသားတွေကိုထပ်မပစ်တာပစ်စီလက်တဲ့အနေအထားမျိုးမှာတော်တော်လေးကိုမြန်မာနိုင်ငံရဲ့သမိုင်းမှာဆိုးဆိုးဝါးဝါးကြီးထင်ထင်ရှားရှားဖြစ်လာတဲ့အနေအထားမျိုးရှိတယ်။ဒါကိုကျွန်တော်တို့ထိမနိုင်တိမရဖြစ်တော့ဘုချုပ်စောမုံကအာဏာကိုလွှဲပစ်လိုက်တော့ဘုချုပ်စောမုံကပြည်သူတရားလုံးကိုအသိပေးခဲ့ပြီစစ်တပ်ကတော့ရွေးကောက်ပွဲကိုပြည်သူကိုဒီမိုကရေစီကြကြရွေးကောက်ပွဲကိုကျင်းပမိမယ်အနိုင်ရတဲ့လူကိုအာဏာအမယ်စစ်တပ်ကစစ်တမ်းရန်ကိုပြန်မယ်ဆိုပြီးတော့ကြီးညာခဲ့တာကိုကျွန်တော်တို့ဖန်ရှင်ကလက်မခံဘဲနဲ့စိုးမုံကိုကျမ်းမာရေးမကောင်းအယူဆိုပြီးတော့ဆေးထိုးဆက်လိုက်တယ်လေတစ်ချက်တည်းပဲတန်းရွှေကအာနာထပ်ပြီးသိလိုက်ပြန်တယ်။အာနာတီမြေကိုစစ်တပ်ကရာတက်တံကိုအုပ်ချုပ်နိုင်ဖို့2008ဥပဒေကိုသူကရေးဆွဲထားလိုက်တယ်ဗျာ။အဲဒီတော့2008မတန်ခင်ဒီ2009မှာတနင်္ဂနွေကံကအရေးတော်ကိုချီပြီးတော့ဆန္ဒပြခဲ့ရတဲ့အတိုင်းမှာတန်ဃာတော်နဲ့ပြည်သူကိုစီရင်မရှိအင်းမရှိဖန်ဆင်းရတဲ့ကြောင့်မျိုးထောင်ချဖန်ချီလုပ်နေတာကတော်တော်များများလေးရှိခဲ့ပါတယ်။ဒါကနေဝိလက်ထက်တန်းရွှေကလက်ဆောင်ပြောင်ပြောင်နဲ့ပြည်သူကိုရရဆက်ဆက်ဆက်ဖြတ်နေတဲ့သဘောလေးတွေပါတယ်ဆိုတော့နိုင်ငံတော်ရဲ့သုံးပုံနှစ်ပုံလို့စီးပွားရေးကိုတော်တော်လေးကိုဖြစ်တဲ့နည်းနဲ့ဇီးပေါ်ပေါ်နဲ့တရုတ်ကိုထိုးအပ်လိုက်တယ်လीအဲ့ဒီတော့တရုတ်ရဲ့ယင်းကြီးမြုပ်နှံမှုကိုဗမာကနေပြီးတော့အရင်ခံပြီးတော့ဇီးပေါ်ပေါ်နဲ့ပြလိုက်ရတာပေါ့ဒီဒီမကတ်သေးဘူးဒီချက်ကြည့်လို့ဆိုရင်ရန်ကုန်မြို့လေကောင်းမှာနားလုံးပြောင်လူသားမှုနဲ့နော်ရွှေကြောင်တံပရမြအဖိုးမဖြတ်နိုင်တဲ့ကျွန်တော်တို့ဒီ USD ဒေါ်လာဘီလီယံနဲ့ကိုချီပြီးတော့ဒါသန်းရွှေကနေပြီးတော့စီစဉ်ပြီးတော့၅လောင်းပြန်နေတမျက်တိုက်ပြီးထပ်ခဲ့ပါတယ်။ဒါကိုလည်းပဲဒါရှင်းရှင်းလင်းလင်းပေါ်ပေါ်တင်နေတဲ့ရန်ကုန်မြို့လယ်မှာမာဖြစ်တဲ့တမျက်တိုက်ပွဲကြီးကဒါအာနာရှင်သန်းရွှေတို့ရဲ့ဒါလက်ဆောင်ပြောင်းတဲ့အကြောင်းကျွန်တော်နည်းနည်းလေးတင်ပြခြင်းတာပါ။ဆိုတော့အာနာရှင်သန်းရွှေတို့က88အရေးခင်းမှာအနာသိမ်းလို့တိုင်းပြည်ရဲ့စီဝါရေးနဲ့ပတ်သက်ပြီးတော့တော်တော်လေးဆူဆူဝါးဝါးနဲ့အဆိုးဆုံးနေဝင်းတွေကိုဆိုးနေတာအဲ့ဒီတော့ကျမ်းမာရေးပညာရေးစီဝါရေးဆိုတာလည်းကမောက်ကမနဲ့တော်တော်လေးအချင်းကြီးဆိုးလာတဲ့အခါကျတော့ကျွန်တော်တို့နေဝင်းကမူရင်းစီဝါဘိန်းပြည်ရဲ့လော်ဆေဟန်နဲ့ပတ်သက်လို့စီဝါရေးလို့တော်တော်
当时个来的拍来，并不因空山呢来转变了西湾一路呢，所以并不因空山呢来转变了，啊，也有着没钱呢嘛个，你妈比我变快了，比了阳光明嘛，肯定嘛，对对这家明年呀，比比更少比了龙江人呢，恰恰比的的，啊，过去嘛，地就那路空山也啥个来不嘛比嘛，但愿的天的西湾一公里比的，大哥就那路变近的属于。你妈妈妈妈心里给的大摩托也阿心阿拉嘎罗西瓜一面没人也没西边的比云马西的也那第西部都要没母一西瓜路的出的那比如比如也上大哥阿心妈妈对边的爷爷是的潘西大片头盖的阿你他们西给大哥奶奶来的你妈西大爷咋地对咋一点忙哥但奶奶飘飘来的啊他说就那路的牛仔在里里那边，他皮革的阿半夜阿七年嘛，我们虽然这个嘞，把这个叫这样路点下来的，晓得哩。除了那个些天嘛呗，就那路的淡水个，你比如嘛，那帮那菜椒，那菜椒包哩，挺出来的看嘛，那朝西屋里那边多，也再把十大个呗，不加比较老去那老路下的屋里个一说比的老白嘛，真的比说不着那多啊。都也安那个水平来的哩，就那罗的，真正我安那水平了，越高不罗比来的，哎的嘛，真正那天嘛个，也看不穿个心里的穆斯林个，快看比不了哪种了，我的那比太看来的，哎的比我穆斯林那样老多，阿妈估计嘞，比都估计嘞一样的，大家是的，如今那个家伙，那他们的是八文件嘛，真正也越高不罗的钱个嘛。如人家陌生人的我爱那个，但因那个，但阿飞嘛比不着我，他看没样，他急开了的。那些年他嘛，他啥国家了？陌生人啊，单比没修，我嘛比嘛拉比了，我在口味的手比了，但龙牛龙发片木皮大个嘞，是的。除了爱的是的也怎么样啊？多多也老也哈，他第一年包龙去啥个嘞？但是了，你问我，你把我这吃吃把我进老古。一种把毛单比我老清楚了，老比青烟抹掉，都说个十大个年，十大的苦你干了，当月的天天皮皮肚的干了，就那里就白毛归了，我把军山当年能干的干嘛？咱们六六三年的，我还没别的，一路骗你的安尼他那，挨大哥就那路，那些带来的单身的怎么大几个？哎，那些就那路的马那个。大错过，那特些五百的那阿尼，希望因了我刚才跑了没出来个，实在也热地的热地嘛不偏，你们上面嘛木有些话，并没用。老师喊空啥多呢？希望别老你的感觉朋友的，阿啥都免家过，不为了阿对酒家来的，古人话哩，马阿拉免来了二十家了，古人古家过，是什么的家的不？想必也免白马。比如吃的、泼的、泼的，奶茶少泼的、吃的，相对妙白嘛不？每一个汤脚，再就是透露比了，没有希望过透露你的哩。哎，你妈就那路哩，大个大一木肉，奶茶也要大木肉，大一木肉个是你的家，几家比了，个把个苦你的体力个不上用吃别你的，实在就个嘞，这边大木肉个绝我吃了，那也挨饥也挨老呢。小腿半里边了，单臂股全都毛孔，漂亮，老你大个，不买这么多耶，但老呀，老眼里，挨了这个多多耶，咋地子咋地忙碌，真不干。奶奶哩，就那都第一年看路没有表表就难吧？你唱啥的？啥个啥？俺那现在这看家都，比如路途偏的话，就是这玻璃。但伊拉帮助我，爷爷奶奶干了。多少代表为民，敌人那些阿弥达嘛，马那个真的阿弥的喏，怎么罗几年输了？第一破开了敌人，啊也是干了表面上了，可是肯定不平。他们呢怎么样？阿那个来那个么么西，西得那到木达那边干了呗，都都是不一样。奶奶吃了也不比了也，啊旁看了也，啊另外那地就他那个答应阿爷的委屈就了，西给怎么样？哎，你咯，马拉个阿姐，你龙王没比阿多路，不如骗你嘞，是咯，实心的比路，你打开，为啥没五百六？特别来比较嘛，西门刚面的不要没那胖西，比较莫问看路没有比问比较，肯定路爱的不？啊，也对，
ਨਾਲੇ ਵੇਦਾ ਦੋ ਪੇਸ਼ਾ ਦਾ ਦੋ ਅਲਮਾ ਸੇ ਇਹ ਮਸ਼ੀਨ ਨੇ ਤਾਂ ਅਯੇ ਤਨੇ ਵੀਰੋ ਜਨੋ ਰੋ ਯੱਤ ਤੋ ਸੇ ਨਾ ਵੀਰੋ ਸ਼ੀਤਾ ਕੋ ਪੁਲੇ ਤੇ ਧਾਰੇ ਕੋ ਪਿਆਂ ਜੀ ਮੈ ਸੁਨ ਜਨੋ ਰੋ ਮਿਆਂ ਮਾ ਨੈਂਗਾ ਯੇ ਨਿਊ ਸੈਟ ਤੇ ਬੋਲਿਆ ਲੁੰਗੇ ਦੀ ਯੇ ਟੰਬੂ ਜੀ ਲਾ ਲੈ ਲੁੰਗੇ ਦੀ ਹਾ ਅਸੋਂ ਮਚ ਅਸੋਂ ਛਾ ਖਾਂ ਪੀ ਸੀ ਪੀ ਨੀ ਦੇ ਧਾਗਾ ਸ਼ਿਤਾ ਦੀ ਯੇ ਲੋ ਯਾ ਐ ਦੀ ਦੋ ਜਾਂ ਜੀ ਮੈ ਸੁਨ ਤੇ ਫੱਕ ਆ ਲੈ ਸ਼ੀ ਅਨੀ ਥਾ ਮਾ ਪੂ ਪੂ ਨੂੰ ਨੂੰ ਮੋਲੀ ਲੁੰਗੇ ਦੇ ငါနဲ့အဲ့လောက်ကအဲငယ်ဒီဥပဒေအကြံပေးဦးကူနေဘူးစနစ်တကျနဲ့မင်းကလာတော့လေစိတ်မှာကျူတင်နစ်စီစီပြစ်ဖက်ခဲ့တယ်လေအဲ့တော့အဲ့လာကသူတို့ကသူတို့ကိုဥပဒေနဲ့ပဲပြပြတရားဥပဒေနဲ့ပဲစီးပွားရင်းနဲ့ပဲပြဘာသာရင်းနဲ့ပဲကျော်သွားလို့မရဘူးဆိုတော့ဘာသာရေးကိုတစ်ဖက်ပြန်ကြည့်မယ်ဆိုရင်လည်းပဲမဘာသာကိုဖွဲ့စည်းပြီးတော့စနစ်တကျကိုချိန်မုံလိုက်တယ်လေအခုလက်ရှိ2014မှာပဲကြည့်စကန်တိုင်းကဘီဒကလိုဆရာတော်ဗမောဆရာတော်ကြီးအင်းစင်ကြီးဆရာတော်ကြီးတို့စီရှင်ဆရာတော်ကြီးတို့မဟာဗောဓိဆရာတော်ကြီးတို့အဲ့ဒီဆရာတော်ကြီးကိုလေဒါပိတ္တတာပါလေလေဆိုဘကိုးဆရာတော်ဝင်းတန်ကြီးဒါယုံဆရာတော်ကြီးကိုလည်းပဲဒါကျွန်တော်တို့ပိတ္တခဲ့တယ်လေဒါနှစ်လေပြောင်းတောင်ကြီးပဲပိတ္တခဲ့တာနောက်တန်သာတော်ကိုတို့ကျွန်တော်တို့တွေလင်ပြန်နဲ့ဘုံကျန်တက်ခိုက်ပြီးတည်ဆုံးသွားတာအပန်း90ကျော်ရှိတယ်အကူပြန်ကြည့်မယ်ဆိုရင်ဘုံကြီးတန်ငါတော်ဘာမကြံပဲနဲ့တာကလုတ်ချင်တယ်ဆိုနဲ့လေပြောင်ပြောင်တင်းတင်းကြီးပေါ့လေလက်ရှိကျွန်တော်တို့ဒီပကိုးဆရာတော်ကြီးဆိုရင်ဒါကရှင်မဏ္ဍမယာနဂိုင်းဆရာတော်တန်ငါနိုင်က48ပါးတမတပါအပေါင်းဝင်အဲ့ဒါကူကလက်ရှိမဘာသာဘုံကြီးဒီကူဆရာတော်လို့ကတော့တဆောင်းစီနဲ့မျက်ချေပေါ့ဗျာဆက်ကျင်ပဲဖြစ်နေတာကိုမအားလာကနေပြီးတော့တခါတရားဝင်တာလောက်ကြံလိုက်တဲ့သဘောပါဆိုတော့တန်ပီကိုစီဝါရေးရဘူကြတယ်စီဝါရေးမလုပ်တဲ့တော့မူရင်စီဝါနဲ့လုပ်တယ်နောက်ပြီးတော့တန်ပီမှာရှိနေတဲ့မျိုးမျိုးဆန်စားတပစ္စည်းကိုရောင်းစားပြီးတော့ပြည်သူကိုတတ်နေတဲ့စစ်တာဒါပဲရှိတယ်လက်ရှိအနေထားမှာပြန်ကြည့်မယ်ဆိုရင်တော့တော်တော်လေးအချင်းကြီးဆိုးလာကိုတွေ့ရတယ်လေကျွန်တော်ဆိုးဝါရေးဆက်နေတဲ့စစ်တပ်ကြီးကိုထောက်ခံနေတာကဘာလို့လဲဆိုတော့တိုင်းရင်းသားခေါင်းဆောင်တချို့ပေါ့ဗျာနောက်ဆုံးကျွန်တော်တို့ကရင်ပြည်နယ်မှာဆိုရင်ဒီစိမ့်စိမ့်မအားလာတို့လက်ထက်က NCA ငင်းငင်းရဲ့အတုလောက်လိုက်တယ်လေအဲ့ဒီတည်းမှာကျွန်တော်တို့ကရင်ပြည်နယ်မှာ BGF အဖွဲ့ပေါ့ကျွန်တော်တို့ဒီဘုချစ်သူကခုကရင်လူမျိုးအတွက်ဘာအကျိုးကျေးဇူးတဗျာမှမရှိဘဲနဲ့ဝီစီဝါထောက်လိုက်ပြီးတော့ကျွန်တော်တို့ဒီမြဝတီမှာနောက်ပြီးတော့ကျွန်တော်တို့တမခွနစ်မြဲ့ဦးကြီးမှာတမချောင်းမောထုတ်တလေးကြီးမှာလက်ရှိအနေထမ်းတာကရက်ဖြက်လုပ်နေမို့ဗျာကဘာကျွန်တော်တို့ဒီစီငွေကြီးခွာနေတယ်မို့မူရေးဆေးဝါးနဲ့ထမ်းမှုဒါကြီးကတော်တော်ကိုကရင်ပြည်နယ်မှာကဘာကျော်ထင်ရှားတဲ့ဒါမူရေးဆေးဝါးငွေကြီးလောင်းလင်းတယ်မို့အကြီးစားဆိုတာကထင်ရှားနေတာကလက်ရှိပွင့်ပွင့်လင်းလင်းပြောမယ်ဆိုရင်ကျွန်တော်တို့ကရင်ခေါင်းဆောင်လက်ရှိမူတူစီဖို့လေကိုယ်ထုံးရင်းတို့ရဲ့လောက်ရကြောက်တယ်လို့ဖြစ်ပြီးတော့ကရင်ပြည်နယ်ပြစ်စီရတယ်လို့ကျွန်တော်ပြောချင်တယ်လीဘာဖြစ်လို့လဲဆိုတော့ဒီကိစ္စကဒီရင်ခေါင်းဆောင်ဖြစ်ကျင်တဲ့ကိုယ်ထုံးရင်းတို့မူတူစီဖို့တို့ရောဂျီတို့ဆိုတာကလည်းပဲပြည်သူအတွက်ဗာအကျိုးတရားမှမရှိခဲ့ဘဲနဲ့သူတို့အကျိုးလာရင်သူတို့ဆောင်ရွက်နေတာဖြစ်တယ်အဲ့တော့ BGF ကဘုချစ်သူကလည်းပဲတခတ်ခဲ့ပဲလက်ရှိအနေထားကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ညဝတီမှာတိုက်ပွဲဖြစ်နေတဲ့အနေထားနဲ့ပြန်သုံးသပ်မယ်ဆိုရင်ကျွန်တော်တို့ဒီစင်ကားကြီးနောက်မှာဗျူဟာကုန်းကိုတိုက်တယ်လက်နဲ့ကိုကြည်စံကနဲနဲ့ပပပံပိုးတယ်နောက်ပြီးတော့ညဝတီရအနာကဟိုကတိုက်ရင်နှစ်ခုငါးကိုလည်းပဲဒါတိုက်ကိုဘုချစ်သူကကြည်စံနဲနဲ့ပပထုတ်ပေးတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ KNL ကနေပြီးတော့တက်သိန်းကိုရတယ် PDN နဲ့ပေါင်းပြီးတော့တက်သိန်းကိုရတဲ့နေရာမှာကဂူချစ်သူကအဲ့ဒီကလက်နဲ့အကုန်လုံးယူသွားပြီးတော့ကျွန်တော်တို့ကိုစားလက်ရှိရွှေကုတ်ကုံမှာပြန်ပြီးတော့ထားတယ်ဒီဒါကိုပြန်ကြည့်ခြင်းအားဖြင့်ဂူချစ်သူတို့ကကျွန်တော်တို့ဒီမအားလားစစ်တရဲ့ညွန်ကြမ်းမှုနဲ့အပြင်းယူနေတာကိုရှင်းရှင်းလေးပဲကျွန်တော်တို့သိရပြောတဲ့အခါကျတော့စစ်တစီမှသူလာကမြူတော့ဘူးထောက်ပန်းကြီးမြူတော့ဘူးရိတ်ခတ်မြူတော့ဘူးဆိုပြီးမဲ့လို့ပါဇက်ကတမျိုးလက်ကအောက်ကတမျိုးဖြစ်နေတယ် KNA ဆိုပြီးတော့ credential နဲ့အာမေဆိုပြီးတော့ဖွင့်လိုက်တယ်ဒါကလက်တွေ့လက်မပါဘူးဒ
ူတို့လည်းပဲဒါလုတ်ချင်ရလုတ်နေတာပဲစစ်တပ်ကမြို့ချမှုကိုသူတို့ကလက်လျောညှိထွေပြစ်ပြီးအောင်လုတ်နေသေးတာပဲတခါတည်းပြန်ကြည့်လို့ရှိရင်လည်းပဲဘိုးဘီဆိုတာကကျွန်တော်တို့ DKPA ကခွဲထွက်ပြီးထွက်သွားတဲ့အဖွဲ့သူကလည်းပဲတစ်ဆောင်လုံးပဲကျွန်တော်တို့ဒီစစ်တပ်ကျွန်တော်တို့ကြာအင်းစရာတော့ကြီးရဲ့ထောက်ပံ့ကျွေးမွေးတဲ့ပြေခါကဘယ်ယူစားဖောက်နေရလဲအဲဒီကြိုင်ဆရာတော်ကြီးကရိတ်ခါကဘယ်ကလာလဲဆိုတော့စစ်တပ်ကနေပေးတာဆိုတော့စစ်တပ်ကနေပြီးတော့ပြည်တယ်နေရာမှာက BGF ပေးတယ်လို့ပဲဘိုဘီကလည်းပေးတယ်ခွဲလာလည်းအတူတူပဲဒါတော့မလို့ဒီကနေ့ကျွန်တော်တို့ဒီအောင်စီရစစ်ကြောင်းတက်လာတာကိုဘိုဘီတက်တက်နေပြီးတော့ဥဆောင်ပြီးတော့စစ်တပ်နဲ့ပေါင်းပြီးတော့ရှစ်ကနေပြီးတော့လမ်းပြတာတို့တဲ့ဘယ်တော်ဝင်ကူညီပေးတာလို့ဆိုတာကလောက်ဆောင်ပေးနေတာက BGF ကနေပြီးတော့ပါလာတဲ့ DKB A နဲ့ထွက်တဲ့ဘူဘီအဖက်ပါဆိုတော့ကျွန်တော်တို့ကရင်ပြည်နယ်မှာဒါလောက်ထိအောင်အတန်းကြပြီးတော့နေပုံတော့ပစ်ဆက်ဆက်ကိုဆက်ဆက်ကိုပြည်ပြည်သူတွေဒုက္ခရောက်နေတော့လုံနေတဲ့သူတွေကိုဒါကျွန်တော်တို့ဘယ်လိုမြင်ကြမလဲပြည်တွင်းပြည်ပမှာရှိတဲ့ပြည်သူတွေရောလုံတော့ဘယ်လိုသဘောထားကြမလဲလက်ရှိအနေထမ်းမှပြန်ကြည့်မယ်ဆိုရင်တော့ဒါကျွန်တော်တို့ဒီစစ်တပ်ရဲ့ပြည်ရဲ့ကိုကျွန်တော်တို့ခရင်တိုင်းရင်းသားခေါင်းဆောင်တွေကလက်လျောညှိထွေပြုတ်တော့တာဝန်ပတ်သက်နေတယ်လို့ပဲကျွန်တော်ပြောချင်တယ်ဒါကြီးကမကောင်းတဲ့လက္ခဏာပဲဒီကိစ္စဖြစ်နေတဲ့တရားခံဒီစစ်တပ်ပါအဲ့ဒီတဲကတိုင်းရင်းသားခေါင်းဆောင်တချို့ကလည်းတာဝန်နေတာကိုလည်းကျွန်တော်နည်းနည်းလေးပြောပြလိုက်တာပါလက်ရှိကျွန်တော်တို့တိုင်းရင်းသားထဲမှာဒီကိစ္စဖြစ်ပေါ်နေတဲ့ပူပူနွေးနွေးပေါ့ဗျာအချက်ပိုင်းတာကတစ်တုံရနှစ်ခုဆိုတဲ့အပိုင်းလေးကနည်းနည်းလေးပြောချင်တယ် TNL ပေါ့ဗျာကျွန်တော်တို့ပြောရမယ်ဆိုတော့ဒါတောင်းအောင်ပလောင်ကိုကပေါ့လေအဲ့ဒီအဖွဲ့သုံးဖွဲ့ကအခုတည်းကမဟုတ်ပါဘူးရခိုင်တဲကလည်းသူတို့လည်းပဲလှုပ်ရှားခဲ့ပါတယ်သို့တော့2018မှာကျွန်တော်တို့ဒီ NCA ပေါ့ဗျာငြင်းငြင်းရင်အတုကြီးလာကလုံးပါအဲ့ဒါကိုနည်းနည်းကင်အဖွဲ့အစည်းအလုံးပါဝင်ရမယ်ဆိုပြီးတော့အလုံးဖိတ်ကြလိုက်တယ်ပြကြရတာမှာဗမာတမတော်ဘူဂျုတ်တချို့ကနေပြီးတင်ပြလိုက်တယ်အောင်ဘလုံးကုကနင်းနကင်အဖက်ကိုဖက်စီရမလို့ဘူးတဲ့တောင်းဘလုံးကုကအဖက်ကသူကစီဝါရည်သမားတွေလက်နက်ကမစီဝါရည်လို့ဓမြတာတာပါအဲ့ဒီအဖက်တွေကိုဖက်စီရမလို့ဘူးတဲ့အဲ့ဒီလိုအဲ့ဒါကစစ်တပ်ကဘူဂျုတ်တစ်ဖက်ကအဲ့ဒီလိုပြောလို့ကျွန်တော်တို့ဒီ2018 ACA ငင်းငယ်ရအတူညီလာကံကြီးမှာမပါဘူးပေါ့ဗျာအဲ့ဒီတော့ကျွန်တော်ဆွန်လို့တာကဒီကနေ့2024ပူပူလွင်းလွင်းမှာကျွန်တော်တို့ဒီတောင်းပလောင်ကုကတို့ကနေပြီးတော့တစ်ဆုံညနှစ်ခုံကိုစလိုက်တယ်လေအဲ့ဒီတော့မြန်မာပြည်တပြည်လုံးအရှိနေတဲ့လက်လက်ကဲတော်လာရေးအတိုင်းအတာထက်တကဘာလုံးကမြင်လာတယ်တောင်းပလောင်ကုကရဲ့လက်ဆောင်ပြောင်းပြီးဗမာတမတော်ကစတန်ဒါအာမီအဲအရှိတောင်အချက်မှာအင်မတန်တော်တဲ့ဗမတ်တမလို့ခွေးစခင်ကြီးလက်နဲ့ချတာနဲ့မိလိုက်တာကလည်းလင်းပြင်းပြစ်တဲ့အတော့ဒီဟောင်းစားပြီးတော့တရင်နဲ့တရင်နဲ့ပြုတ်ပြုတ်သွားလာအေးရကူကကျွန်တော်တို့ကတရုတ်ကနေပြီးတော့ဂျောင်းဝင်ညှိလို့အပြစ်ရလိုက်တယ်လीအဲ့ဒီတော့ဒီအပြစ်ရပြီးတော့ဂတိစာချုပ်ကိုစစ်တပ်ကတော့ချုပ်ချုပ်ဖောက်နေတာချုပ်ဖောက်လို့အခွင့်ကောင်းယူပြီးတော့လက်ကျင်းနဲ့ပြစ်တော့နေရတူတူတော့နေရယူရလည်းနေချင်းသက်ပြပြတဘောတူညီချက်ကိုအချက်လက်တွေကိုချုပ်ဖောက်တော့လုံနေတာအဲ့ဒီတော့မြင်းတို့သုံးဘက်ကလည်းပဲတိတုံညနစ်ကိုဒုတိယစစ်စင်ကြီးကိုလှုပ်လိုက်တယ်ဒီကနေ့ဆိုရင်တော့လာရှိုမြို့ပေါ်မှာတိုက်ပွဲဖြစ်နေပြီကျွန်တော်တို့ဒီမင်းမျိုးစစ်တပ်ကသူဌာနချုပ်ကြီးကတော့ဗမတ်တပ်မတော်ရဲ့မျက်နှာစာမှာတော့အခုတော့ဇီးဝဲလာပဲကြံတော့တယ်အနေထားကလုံးဝမှမပြောလာတော့ဘူးကျွန်တော်တို့ဒီဘောဇာပေါ်လေအထက်ပိုင်းမှာပြန်ကြည့်မယ်ဆိုရင်မိုးကုတ်တို့နော်ရွှေမြက်ဝန်းစခန်းတို့နဲ့မိုးမိတ်အားတို့မိုးကုတ်မှာတို့ချောင်းတရားတို့စခန်းတွေစိုက်လိုက်တာကဖြစ်အပ်နေလေကြကချင်ကလက်ချီလုံလုံနဲ့ခြေသာလုံလုံလေးနဲ့နော်ချင်းကလာတာမန္တလေးဘင်းသာရောက်ပြီကချင်ကချင်းသာလည်းမတူပြီခက်လျက်140ကိုသိမ်းလိုက်သေးတယ်လေဒါကချင်းကမမြှို့လင့်ပဲနဲ့ကိုခင်ဗျလူများအထင်သေးနေတယ်ချင်းဒါပေမဲ့ချင်းသမိုင်းကသူကဘယ်လိုပြောမလဲဆိုတော့တစ်ဖက်လုံးကစစ်တပ်ကဟန်ကျက်ညင်ညင်ချက်ဆန်နေလို့လူများတွေကအထင်မကြီးဘူးတို့တော့အချင်းကလည်းစတိရှိတယ်အခုတော့ပြက်ပြက်သားသားပဲနားလည်မှုယူပြီးတော့ကျွန်တော်တို့ဒီဟိုလာအေးအေးနဲ့နားလည်မှုယူပြီးတော့အပြတ်
다 친애니 마 도도려 엉이무 야라 예칸으로 마벼러 내리 선너세 뒤 비노두 엉외 칸나메 저너로 KIPP 그러니까 내가 시세양에너로 쌤이 에러 네비러고 공인노티난 또야 비벼 네비러고 프레슬로고를 시신탄이 봐비 너 에러 피니라가로 저너로 KNU KNLE NCA PC 도가로 D 10회 포레니아로 무시부 다비멜로 10빈 쌤이 봐야 되겠냐 10빈 쌤이 봐야 이미다나 가바트리온 티튼 사이피아니 바데 루냐데가 좀 아셋 삐비로 타이프웨리 윈이데 양루시마 타인라 뼈데 타인데 옌비디 옌데 옌비디 쩌데 저노로 예카이마소 타인몬 30라고 시데 냐바이 앞에네 저노로리 고자 KIE네 니노 좀와서 타인몬 900 저러 시데 템플레이터 저노로 키온 데베로 KNU와 나미지야 다비메로 니그네 마로 수로가 뜻은 쌓이네. 애들로 애들로. 수로 이마다마 KNU 강조니고 김문 타이바래. 너 딜로 피라온 수다가 레베 다가 병마 때문에도 예 쏴아야. 그인들로 좀뭐 와피온. 그인들로 내자왕. 그인들로 냐왕 피니다가 시다야. 시다의 조사무. 시다의 자디도 자디마. 티쿠아 쏴서무네 그인이 딜로 피니야라. 에라 좀 표진다 요요리 표진으로 개인네가 꼬고 개인만 못해도 이로 피해라 봐 딘가 리버야 아쿠야 예 라라 발에 야비로 시작간이 비로 명토 빙거네 세야 띠비로 파디에 파디에 수비로 봉 뻑콩이 패비로 예예니니리로 삐아라이비로 마 너간이 비로 드콕조 다네 콕라이저 마 파디야 마쇼도와로 보와디로 마 아구마 띠자 진짜가 진짜바베 아굴레베 에디마 아니야카 아레우네 마녜모 가레베 아니야가 아피니바레 아무게바네 부치두네 따님노 살라우바 개인이 시바디데 개인가 삐아사이치 메요데부 살라우바 에디노 에로 주노루 개인 돌라이마 아우치가 따싸따 무디가 아프리칸 비로 떼뻬 윈니다가 피디에디네 삐비네마 ဆွန်စားပါတယ်အသက်ပြေးပါတယ်နိုင်ငံတကာကလည်းထောက်ခံပါတယ်သို့တော့ KNLA ခေါင်းဆောင်ထိုက်ပိုင်းခေါင်းဆောင်ဂျော်နီတို့အဖွဲ့နောက်ပြီးတော့ကြလဲ KNU ထိုက်ပိုင်းခေါင်းဆောင်မတူစိဖို့ကွတူဝဲရောကြီးတို့အဖွဲ့ဒီအဖွဲ့တွေကကျွန်တော်တို့ဒီဗမာတပ်မတော်ရဲ့ကြမ်းမှုအောက်မှာသွေမတင်နိုင်တဲ့အတွက်ကြောင့်အောက်ကတန်မှုတက်ဆန်းတဲ့ဖြစ်တဲ့အလကားပဲဒါဖေးရတာပဲတန်မှုမရှိပဲဖေးရတယ်ကွာ
고에자디트자디만예တော်လို့ဆောင်မှုကြွကျင်မှုကြောင့်ကရင်ဟာတိုးတက်လာတဲ့အချင်းအနေကနေပြီးတော့တစ်တင်ဆက်ရတဲ့ဘဝရောက်သွားတယ်။အဲတော့နောက်ဆုံးကျွန်တော်ပြောချင်တာကဘယ်လိုပဲပြောပြောဘယ်လိုပဲအနေထားဆက်ရောက်ဆက်ရောက်လက်ရှိမှာကတပြည်လုံးအနေထားကတိုင်းနဲ့ပြည်နာ14ခုလောက်ရှိတဲ့လက်မှာကရင်တစ်ခုတည်းမလောက်တာနဲ့တိုင်းပြည်ကဘာမှမဖြစ်သွားဘူး။ဆိုလိုတာကကရင်တော်လှန်ရေးကိုအောက်ခြေကတတ်မှုတက်သားတွေကပါဝင်ပတ်သက်ပြီးတော့ကျွန်တော်တို့ဒီ PTN နဲ့ပေါင်းပြီးတော့ဆက်ပြီးတော့ရရလက်နဲ့ပေါင်းပြီးပတ်သက်ပြီးတိုက်ပွဲဝင်ပြီးတော့ကြံတဲ့တိုင်းရင်းသားအနေနဲ့စီလုံးနဲ့ဆောင်ရွက်ဆိုရင်ဒါအောင်မြင်မှုရပါတယ်ဆိုလိုတာကတော့ပြည်တင်းမင်းခံနိုင်ဘူးပေါ့ဗျာလက်ရှိပြည်သူတရားလုံးကအခုတော်ဟန်နေတာကတော့မလွဲမသိမြကြီးနဲ့ခံမလဲအောင်မြင်မှာသိကြတယ်ရှိစေရှိအရေးခင်တော့ကနော်ဖြစ်နေတဲ့တော်လာရင်းနဲ့တပိနဲ့တော်လာရင်းအနေထားနဲ့အခု2021ဂျီစေရဲ့အနေထားကိုပြန်ကြည့်နေဆိုပြီးကြွားပါတယ်ရှိစေရှိတော့ကတော်လာတဲ့တော်လာရင်းနဲ့တပိဆန်နာပြပွဲမှာပြည်သူတွေကအဲ85ရံကနေတော့ပဲဒါပေါဝင်ပတ်သက်ပြီးလို့ရှားပြီးတော့ဆောင်ရွက်နေတယ်အခုဒီကနေ့2021ကျွန်တော်တို့နေဦးတော်လာရင်းဂျီစေတော်လာရင်းမှာကားတော့ကျွန်တော်တို့တနေငံလုံးပေါ့မြောက်လှိုင်းအဲဒီအကုံလုံးပေါ့မြေပေါ်မြောက်ဒီလေအောင်ငင်းချက်မချအကုံလုံးပေါ့ဝင်ပတ်တဲ့နေတဲ့ခါကြတော့ဒါမလွဲမသွေအောင်ဝဲခံလဲဆိုတာကျွန်တော်တို့လည်းသိဘာဖြစ်လဲဆိုတော့တက်ကလည်းမထိုင်နေတော့ဘူးလေမူကြီးစေဝါနဲ့အကုံလုံးပြည့်စည်နေတာသူတို့အင်မတန်အထင်ကြီးတဲ့ဟိုဖြီးလေကြီးဟိုတက်မှုအင်း
ਚਨੋ ਰੋਦੀ ਹੋ ਜਾਵੋ ਊ ਕੋ ਨੀ ਕੋ ਲੁਚਾਂ ਦੇ ਤਾਂ ਮੂਈ ਤੇ ਗੇ ਠੇਤਾਂ ਕਾ ਉਹ ਬੁਝੋ ਦੀ ਮੂਈ ਸੇਵਾ ਨੇ ਪੱਤੇ ਵੀ ਲੋ ਅਚੀ ਨੇ ਚਫਨਾ ਦੇ ਤੇ ਪੀ ਲੋ ਅਚੀ ਨੇ ਉਸ ਲੋ ਕੇ ਤਾਂ ਪੀ ਲੋ ਮਾ ਪਿਲਾ ਦੇ ਅਲੇ ਠਾਂ ਮਚਾ ਕੇ ਮਾ ਤਰੋ ਪੁਆ ਸੇਂ ਦੋ ਮੇ ਚਨੋ ਰੋ ਐ ਰਾ ਸੰਗੀ ਦੇ ਜਾਂ ਨੀ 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 ਨੇ ਤਾਂ ਉਹ ਚੀ ਜੀ ਨੇ ਯੂ ਵੀ ਲੋ ਖੋਏ ਵੀ ਲੋ ਸੰਗੀ ਦੇ ਜਾਂ ਨੇ ਠੇਂ ਚੋ ਮੀ ਲੋ ਔਂ ਵੇ ਖਾਂ ਬੋਵੇ ਲੋ ਅਦੇ ਲੋ ਪਿਓ ਜਾ ਜੇ ਮੈਂ ਐ ਲੋ ਸੱਲ ਲਾ ਵੀ ਲੋ ਪੀ ਦੂ ਦੇ ਗਾ ਲੈ ਵੇ အမအကန်ကိုတော့ထောက်ခံအားပေးကြပါလို့ကျေးဇူးတင်ပါတယ်ကျွန်တော်ကိုရောနာပါ